အားလုံးပဲမင်္ဂလာပါဗျာဒီနေ့ကတော့စနေသားမီးတွေအတွက်အထက်ဆောင်ပန်းတွေကောင်းတဲ့ဂျိုတွေကိုဘယ်လိုအသုံးချရမလဲဆိုတာလေးပြောပြချင်တာဖြစ်တယ်အဲ့တော့စနေဆိုတဲ့ဂျိုတစ်လုံးကိုကျွန်တော်တို့ကအရင်ကြည့်အောင်လူပုဂ္ဂိုလ်ဆိုတာခဏပယ်တာစနေဆိုတဲ့ဂျိုကဘယ်လိုဟာမျိုးလဲပေါ့စနေဂျိုဆိုတာကျွန်တော်တို့ကဘာဂျိုနဲ့ဝေးလံတဲ့နေရာမှာရှိတယ်ဒါကြောင့်ပဲကျွန်တော်တို့ကစနေဂျိုကိုကောက်ယူတဲ့ခါကျရင်ကျွန်တော်တို့ကဒီဇိန်းတရံလို့ကောက်ယူလေးရှိကြတယ်နော်စနေဆိုတာဒီဇိန်းတရံစနေဆိုတာရက်ဝေးနေကြနိုင်ငံခြားနော်စနေဆိုတာအထီးကျန်ဆန်တယ်တယောက်တည်းနေတယ်တကိုယ်လေးနေတယ်အဲဒီသဘောမျိုးကိုကျွန်တော်တို့ကရည်ညွှန်းတာဖြစ်တယ်ဒါကပဲစနေသားသမီးတွေကတကယ်စနေသားသမီးစစ်မွေးတဲ့ချိန်ကလည်းစနေဂျိုနဲ့ပတ်သက်ပြီးဘယ်လိုပြောမလဲအားကောင်းတဲ့အချိန်ဖြစ်ခဲ့တယ်လို့ဆိုရင်စနေသားသမီးကတော်ရုံမလို့အပ်ပဲစကားဝင်မပြောခက်စိမ့်စိမ့်ခက်ပြင်းပြင်းနေတယ်တတ်နိုင်တဲ့လောက်ကျွန်တော်တို့အလော်ကိုလောက်တာမျိုးနည်းနည်းရှားရတယ်ပေါ့နော်အဲ့လိုပုံစံမျိုးကိုသွားပါတယ်အဲ့တော့ကြည့်လိုက်ရင်ဒီဇိန်းဆန်တာမျိုးအပြုံးရယ်မရှိတာမျိုးခက်စိမ့်စိမ့်နေတာမျိုးဟိုလူတွေနှုတ်ဆက်လူစင်နှုတ်ဆက်ဟိုလူပြောမှတိတ်လောက်တာမျိုးစနေဂျိုကမရှိဘူးစနေသားမီမှာလည်းစနေသားမီစစ်တွေကအဲ့ဒီပုံစံမျိုးနည်းနည်းသွားရတယ်ပေါ့နော်ဒါကြောင့်ပဲစနေသားမီတွေကိုတကယ်ထိန်းချုပ်ပေးနိုင်တဲ့ဂျိုကဗုဒ္ဓဖူးဂျိုဒါကြောင့်ပဲဗုဒ္ဓဖူးကနဝင်းမှာရောက်နေတာနော်အဲ့တော့ဗုဒ္ဓဖူးနဝင်းရှိတာဗုဒ္ဓဖူးဂျိုထိန်းချုပ်ပေးတာဖြစ်တယ်အချို့ကအဲ့ဒါကိုသဘောပေါက်ပဲနဲ့စနေဆိုရင်မိဘစနေဆိုရင်ဗုဒ္ဓဖူးနေမွေးမယ်တို့နော်မိဘဗုဒ္ဓဖူးဆိုစနေမွေးမယ်တို့ကိုကဗုဒ္ဓဖူးဆိုရင်စနေကိုယူမယ်တို့ကိုကစနေဆိုဗုဒ္ဓဖူးယူမယ်အဲ့ဒီဟာတွေကအဲ့ဒီအတွက်ရည်ရွယ်ပြီးထုတ်လုပ်ထားတာမဟုတ်ဘူးနာမည်ဒီမှာလဲလို့ပဲခလေးကစနေမို့လို့ဗုဒ္ဓဖူးနဲ့ပိတ်ပေးမယ်လို့ဗုဒ္ဓဖူးသားသမီးကိုစနေနဲ့ပိတ်ပေးမယ်လို့အဲ့လိုတွေရှောက်လုပ်တာတွေကလည်းမှားပါတယ်နော်ဒါကြုံလို့ပြောပြတာပါအဲ့ဒီအတွက်ရည်ရွယ်ထားတာမဟုတ်ဘူးဒါတွေကဒီလိုမျိုးစဉ်းစားဖို့တည်းရည်ရွယ်ထားတာဒါကြောင့်ပဲစနေသားသမီးတွေကကျွန်တော်တို့အနေနဲ့ပြောရမယ်ဆိုရင်အရန်ကြီးဒဇိန်းဆန်တာတွေကိုပြေရော့စေဖို့ဗုဒ္ဓဖူးနဝင်းမှာရှိတယ်ဒါကြောင့်နဝင်းကိုဆောင်ဆိုတာရှိတယ်နဝင်းဆောင်ဖို့အတွက်ကျွန်တော်တို့ကနည်းနည်းလေးပေါင်းသင်းဆက်ဆံရေးနဲ့ပဲနော်လူမှုဆက်ဆံရေးနဲ့ပဲဒီနဲ့ပဲဟိုသူများတွေတည်းမတူပဲချဲ့ထွင်ပါလို့ပြောတာပင်စနေသားသမီးတွေအောင်မြင်နေဆိုရင်စကားပြောပါဗုဒ္ဓဖူးကစကားပြောခိုင်းတာနဝင်းမှာရှိရတဲ့အတွက်စကားများများပြောမယ်နော်ပတ်ဝန်းကျင်နဲ့လက်အောင်ကြီးထွေနေမယ်မိတ်ဆွေအတိုင်းဝိုင်းများအောင်နေမယ်နော်ဆက်ဆံရေးပြေလည်အောင်ပြည့်အောင်နေမယ်ဗုဒ္ဓဖူးကလူမှုရေးကြိုဖြစ်တဲ့အတွက်လူမှုရေးတာရေးနာရေးကိစ္စတွေမှာဝင်အောင်ဆောင်ရွက်မယ်အဲ့လိုမျိုးဆောင်ရွက်ပေးတယ်ဗုဒ္ဓဖူးသားသမီးတွေ sorry စနေသားသမီးတွေဖြစ်တယ်ဆိုရင်ဗုဒ္ဓဖူးဂျိုရဲ့ဖေးမမှုကိုရပြီးတော့အဲ့လိုလူတွေကဘဝမှာပိုအောင်မြင်တယ်ဒါကြောင့်တရားစနေသားသမီးဖြစ်ဆိုလူမှုရေးကိစ္စတွေမှာဝင်ပါမယ်နော်တာရေးနာရေးကိစ္စတွေမှာဝင်ပါမယ်လူမှုဆက်ဆံရေးအပိုင်းမှာအားကောင်းအောင်လုပ်မယ်စကားပြောမယ်အရင်နှုတ်ဆက်မနေဘဲနဲ့နေမယ်နော်အပြုံးရယ်မရှိတီမနေဘဲနဲ့အပြုံးရယ်ရှိဖို့လိုတယ်ဒီအချက်လေးတွေကိုလိုက်နာနိုင်မယ်ဆိုရင်စနေသားသမီးတွေကဘဝမှာပို့ပြီးတော့ကံကောင်းမှုအဆင်ပြေမှုတိုးတက်မှုတွေကိုရနိုင်တယ်လို့ပြောတာနော်ဒါကတော့လိုက်နာရမယ်အချက်ကိုပြောတာနဝင်းဖြစ်တဲ့အတွက်လူတွေအနေနဲ့စီးပွားပေါ့စီးပွားရေးနဲ့ပတ်သက်တာစနေသားသမီးတွေကစီးပွားရေးနဲ့ပတ်သက်ရင်တင်းနှင်းကုန်တွေဂျိုပိုင်တယ်အညွန့်ဂျိုကတင်းနှင်းကုန်တွေနဲ့ပတ်သက်ရင်ကျွန်တော်တို့ကတင်းနှင်းကုန်တွေလုပ်ငန်းဆိုတာတဲ့အစိုးရနဲ့ဆက်ဆက်တဲ့လုပ်ငန်းဥပဒေနဲ့ပတ်သက်တဲ့လုပ်ငန်းလို့ပြောတာဒါတော့စနေသားသမီးတွေကဘဝမှာအစိုးရဝန်ထမ်းလုပ်လို့ရတယ်တင်းနှင်းကုန်တွေဖြစ်တဲ့အတွက်နော်အဲ့တော့ဝန်ထမ်းလုပ်တယ်ဆိုရင်တော့ကိုလာစာနဲ့ကြိုက်လားမကြိုက်လားကိုနဲ့အဆင်ပြေလားမပြေလားတော့ကြည့်ရဖို့လိုတာပေါ့နော်အဲ့တော့လာစာကစပြီးပေးတဲ့ကဘလောက်ရတယ်ဆိုတာသိနေကြတာပဲနော်ဘယ်နိုင်ငံရဲ့လာစာဘယ်လောက်ရှိတယ်ဒီနိုင်ငံမှာဒီဟာလုပ်ရင်လာစာဘယ်လောက်ရတယ်ဆိုတာသိတယ်ဒီလာစာနဲ့လောက်ကြီးမလောက်ကြီးဆိုတာလည်းသိနေတာပဲနော်အဲ့ဒါမှမဟုတ်ဘဲနဲ့လာစာမလောက်လို့ပါဖို့ဆိုပြီးတော့အကြောင်းပြချက်ပေးတာတကယ်တော့ရည်စရာကောင်းတယ်ဒါကြောင့်ကိုကဝန်ထမ်းလကစာအကျိုးပေးတယ်ဆိုတာသိတာပါဒါကြောင့်ကျွန်တော်တို့ကလာစာများရတဲ့ဝန်ထမ်းလုပ်မှာပေါ့ဒါကြောင့်နိုင်ငံခြားမှာသွားပြီးတော့ဝန်ထမ်းလုပ်မှာလားအဲ့တော့လာစာများနိုင်တဲ့ကုမ္ပဏီဝန်ထမ်းလုပ်မှာလားအစိုးရဝန်ထမ်းဆိုလဲတကယ်ကိုပြန်ပြီးတော့ကိုယ့်အတွက်တက်လန်းရှိတယ်အပြင်မှာပြန်ပြီးတော့အသက်မွေးလို့ရနိုင်တဲ့အလုပ်မျိုးတွေကိုစဉ်းစားပြီးတော့ဝန်ထမ်းလုပ်မှာလားဒါကိုတစ်ချက်ကျွန်တော်တို့ချိန်ဆဖို့လိုတာပေါ့ဗျာအဲ့ဒါဆိုကိုယ့်အတွက်ပြန်ပြီးတော့ apply လုပ်လို့ရတဲ့ဟာမျိုးတွေကိုဝန်ထမ်းအနေနဲ့လုပ်တဲ့တယ်ပြီးတော့ကျွန်တော်တို့တင်းနှင်းကုန်တွေဆိုတာဘာကိုပြောတာဥပဒေကိုပြောတာအဲ့တော့စနေသားမီးတွေတော်တော်များများကဥပဒေကိုလေးစားလိုက်နာဖို့လိုတယ်နားလည်အောင်ပြောရရင်ဗျာမကောင်းတဲ့အသက်မွေးမှုတွေလုံးဝမလုံးနဲ့လို့ပြောတာနော်ဥပဒေနဲ့မလုပ်ခင်တဲ့စီးပွားရေးတွေနော်အဲ့တော့အများကဒီဟာမလုပ်တင်ဘူးဆိုပြီးတော့ဆုံးဖြတ်ထားတယ်ဥပဒေနဲ့မလွတ်တာတော့မဟုတ်ဘူးဒီလိုမျိုးတွေကိုကျွန်တော်ကမလုပ်စေချင်ဘူးဒါဆိုစနေသားသမီးတွေကအတိုးရမပေးစားတာမျိုးတွေနှလုံးသုံးလုံးရောင်းတာမျိုးတွေဘောလုံးဝဲတိုင်းကန်တာတွေကြက်တိုက်ဖဲရိုက်လောက်တာမျိုးတွေဥပဒေနဲ့မလွတ်တဲ့ကိစ္စတွေလောက်တာမျိုးတွေနော်အဲ့လိုဟာမျိုးတွေကအများကြီးပါဥပဒေနဲ့မလွတ်အဲ့ဒါတွေကိုကျွန်တော်တို့ကရှောင်စေချင်တယ်နော်လိုင်စင်မရှိဘဲနဲ့ဖြစ်တာမျိုးတွေဒီလိုမျိုးတွေကိုကျွန်တော်တို့ကရှောင်ပါလို့ပြောတယ်တော့ဥပဒေကိုလေးစားလိုက်နာတဲ့လူဖြစ်ရင်စနေသားမီတွေကပိုအောင်မြင်တယ်အဲ့တော့မဟုတ်တာလုံးနေတာမျိုးဆိုရင်သူကနှစ်ခုပြန်ထိတယ်တစ်ချိန်မှာဥပဒေရဲ့ကျွန်တော်တို့အပြစ်ပေးခြင်းခံရတယ်လို့ကျွန်တော်တို့ဓမ္မဥပဒေဆိုတဲ့တရားရဲ့နော်
ကကြမှာလှဲပင်းရဲ့ပြန်ပြီးတော့တစ်လက်ပြန်ခံရတဲ့အချိန်မှာကိုမဟုတ်တာလုပ်ခဲ့တာတွေပြန်ဒုက္ခရောက်တယ်စနေသားမိတွေဆိုကျွန်တော်မဟုတ်တာမလုပ်ပါနဲ့လို့ပဲပြောလို့ရှိပါတယ်နောက်ပြီးတင်းနေကုန်နေကြိုကကောင်းငယ်မှာရှိတဲ့ကျွန်တော်နေမင်းဖြစ်တယ်ကောင်းငယ်မှာရှိတဲ့ကျွန်တော်တို့နေရဘာတာဝန်ယူလဲဆိုတော့ဒီစက်ကြဝဠာတွေတခုသူကတာဝန်ယူတာအဲ့တော့ဒီဂျိုတွေကဒီနေကိုပတ်နေတာလေဒါကြောင့်ပဲစနေသားမိတွေကတကယ်စနေဂျိုလဲဖွားစားတာမှာအားကောင်းတယ်ဆိုရင်တာဝန်ယူမှုတာဝန်ခံမှုရှိတယ်မျက်စိထဲမြောက်ပြောရင်တာဝန်ကြည်တဲ့နေရာမှာသူများတွေတဲ့တော်တယ်ဒါကြောင့်စနေသားမိတကယ်ဇာတာကောင်းတယ်ဟိုနာမည်ပေးမှန်တယ်လို့ဆိုစနေသားမိကိုဒိန်းဆိုဒီတာဝန်တစ်ခုပေးလိုက်တာဝန်ကြည်အောင်သူကလုပ်တတ်တယ်အစင်ပြအောင်ကြည့်လို့လိုက်ဆိုတော့သူမလုပ်တတ်ဘူးဒါပေမဲ့တာဝန်ကြည့်တယ်သူ့ကိုခိုင်းတာတစ်ခုတစ်ခုဒါတွေငါဒီနေ့ပြီးကျင်တယ်ပြီးတယ်အဲ့တော့စနေသားသမီးတော်တော်များများသူများဇာတာမှာလဲစာဝေသူတို့ဇာတာမှာလဲကောင်းခဲ့သည်ရှိတော့တကယ်ကိုလုပ်ငန်းထဲမှာ CEO level တွေမန်နေဂျာချုပ်ကြီးတွေအကြီးအမှုကြီးတွေနော်အစိုးရဝန်ထမ်းမှာဆိုလဲညွှန်မှုကြီးတွေညွှန်ချုပ်ကြီးတွေအဲ့လောက်ထိကိုသူကဖြစ်နိုင်တယ်ဖွားစားတာလည်းကောင်းတယ်နာမည်လည်းကောင်းတာနဲ့တိုက်ဆိုင်အဲ့လောက်ထိကိုသူကစနေရတာဝန်ကြည်တဲ့နေရာမှာသူများနဲ့မတူနေ့ခုနှစ်နေ့မှာစနေရတာဝန်အခြေဆုံးလို့ပြောတယ်ကိုယ်စီးပွားရေးလုပ်မယ်လို့ဆိုရင်တော့ကျွန်တော်တို့ကစနေသားမီးတွေတင်းနေကုန်နေကြွာအတက်တက်ကိုပေးတယ်အဲ့တော့ကျွန်တော်အမြဲပြောတယ်ကျွန်တော်ဒီဖေးတယ်လာမေးတယ်အိမ်မှာလာမေးတယ်လို့ဆိုတော့ကျွန်တော်ရှင်းပြပါတယ်အတက်တက်ဆိုတာဘာကိုပြောတာလဲဆိုအတက်တက်ဆိုတာဆေးနဲ့အစားအသောက်ပါနော်ဒါကြောင့်ပဲဆေးဝါးနဲ့ပတ်သက်တဲ့ကိစ္စလူအသက်ခဲ့တဲ့ဆရာဝန်အလုပ်တို့သူနာပြုအလုပ်တို့ဆေးရောင်းတာတို့နော်ဆေးရောင်းတာအချို့ကအင်္ဂါဂျိုလို့ထင်တဲ့လူကထင်သေးတယ်မဟုတ်ဘူးလူအသက်ကိုကယ်တဲ့ဆေးဝါးတွေအားလုံးကတင်းတင်းကုန်တွေပိုင်တယ်ဒါကြောင့်ပဲအဲ့လိုအလုပ်ငန်းနေတယ်အဆင်ပြေသလိုသူကနောက်ထပ်လူအများလုံးနဲ့အသုံးတဲ့တယ်လို့ပါလဲဆိုတော့စားတောက်ကုန်ပါနော်စားတောက်ကုန်ဆိုအင်္ဂါလို့ထင်တဲ့လူကလည်းထင်ပြန်အောင်ဆန်ဆိုရင်အင်္ဂါစီဆိုရင်အင်္ဂါဟာဒုက္ခပဲအဲ့ဒါတွေကအကုန်လွဲနေတာမဟုတ်ဘူးနော်လူပါဇက်တွေထည့်ပြီးစားလို့ရတဲ့ဟာတွေကိုမုံရင်ကအုံတို့ခောက်ဆွဲနောက်မနက်ခင်းစားနေတဲ့ထမင်းကြော်ထမင်းဆိုင်ခောက်ဆွဲကြော်နောက်တောက်ကြော်အစိမ်းကြော်အများဟော့ပေါ့နော်အခြားစားလို့ရတဲ့ကြေးကိုဒါအစားတော့အဲ့ဒီအစားတော့စားနေလူကအာဟာရဖြစ်တယ်ကျန်းမာရေးနဲ့ညီညွတ်တယ်ကျန်းမာရေးကောင်အဲ့တော့အစားတော့တော်တော်များများတင်းင်းကုန်တွေပိုင်တယ်ဒါကြောင့်စားတော့ကုန်လုပ်ငန်းအနေနဲ့အောင်မြင်နေကြတဲ့လူတွေကတင်းင်းကုန်တွေကြိုအားကောင်းကြတဲ့လူတွေဖြစ်တယ်နော်ဒီလောက်ဆိုသဘောပေါက်မယ်ထင်ပါတယ်ဘယ်လိုစီးပွားရေးမျိုးကကိုယ့်အတွက်အန်ကိုက်ဖြစ်တယ်အံဝင်ခွင်ကြဖြစ်တယ်ဆိုတာမျိုးကိုကျွန်တော်သိလိမ့်မယ်အဲ့တော့စနေသားမိတွေမှာကျွန်တော်တို့ကကောင်းတဲ့ဂျိုက3ခုရှိတာအဲ့တော့ဂျာတာပရီဂျိုနော်ဂျာတာပရီဂျိုကအချစ်ရေးစံအိမ်အောင်ရေးကိုစားပြုလို့တင်းတင်းကုန်တွေဂျိုကစီးပွားရေးကိုစားပြုတယ်ဗုဒ္ဓဘူးဂျိုကထိန်းကွတ်ဖို့အတွက်ကိုစားပြုတယ်ဒါကြောင့်အချစ်ရေးဂျိုကဂျာတာပရီဂျိုဖြစ်တဲ့အတွက်ကျွန်တော်တို့သိထားရမှာကစနေသားမိတွေကယူတဲ့အိမ်အောင်ဘက်တွေကအမျိုးများတာမျိုးတွေက10ယောက်မှ9ယောက်လောက်ကြုံရတတ်တယ်အဲ့တော့ကိုယူမဲ့မိန်းမကိုစနေသားစနေသမီးတွေအကြည့်ရတယ်ညီကောင်မောင်တို့ကတိတ်များလားအမျိုးများလားအမျိုးချစ်တဲ့လူလားအဲ့ဒါမျိုးတစ်ချက်ကြည့်ရတယ်အဲ့ဒါမျိုးကြည့်ပြီးဟာမယူသိဘူးဆိုရင်မယူနဲ့ရွှေမျိုးတွေရဲ့မိန်းမဘက်ကဒါမှမဟုတ်ယောက်ျားဘက်ကရွှေမျိုးတွေရဲ့ဒုက္ခပေးခြင်းကိုအလွန်ခံရတဲ့လူလို့ကျွန်တော်တို့တွေ့ရတယ်အဲ့ဒါသတိထားဖို့လိုတယ်အဲ့တော့စနေသားမိတွေကဟုတ်တော်ကြီးမဟုတ်တယ်ဆိုရင်နည်းနည်းခက်ကြီးကြီးကျယ်ကျယ်ပြောတတ်တဲ့လူတွေနည်းနည်းစမတ်ကြကြပြောတတ်တဲ့လူမျိုးတွေဟိတ်ကြီးဟန်ကြီးနေတတ်တဲ့လူတွေစတိုင်နဲ့နေတတ်တဲ့လူတွေကိုမသိစိတ်ကအထင်ကြီးလေးရှိတယ်အဲ့တော့စနေသားမိတွေကကိုကချစ်တယ်ဆိုရင်ကိုကနည်းနည်းဟိတ်ဟန်ထုတ်တတ်ဖို့တော့လိုလိမ့်မယ်နော်စကားကြီးပြောတာတော့မဟုတ်ဘူးနည်းနည်းကြီးကြီးမားမားလေးတွေပြောဖို့အရန်သေးနှုတ်တာတွေပြောရင်စနေသားမိတွေကမျက်စိမကျဘူးတော့စနေသားမိတွေကတကယ်ကိုဒိတ်ဒိတ်ကျဲတွေကိုသွားကြိုက်မိတာမျိုးတွေလည်းဘဝမှာကြုံရတတ်လို့အကြီးကြီးကျယ်ပြောတဲ့လူတွေနဲ့လည်းစနေသားမိတွေကအန်ကိုက်တယ်နော်တခုပဲရွှေမျိုးအတိုင်းဝိုင်းတွေများတာမျိုးတော့စနေသားမိတွေကရွှေမျိုးတွေရဲ့ဒုက္ခပေးခြင်းတွေအလွန်ခံရတတ်တာဖြစ်တဲ့ရွှေမျိုးအတိုင်းဝိုင်းနဲတဲ့လူအမျိုးချစ်တဲ့လူတွေကိုသွားမယူမိစေနဲ့အဲ့ဒါဆိုတသက်လုံးတော့ကရောက်ပြီအမေချစ်တယ်နောက်တူမချစ်တယ်ညီကောင်မောင်နှမရှိတဲ့ပတ်စံအဲ့ဒီသူ့အမျိုးတွေစီရောက်အိမ်အောင်ကြွားတာအဲ့လိုတွေဖြစ်တတ်တယ်ဒါတွေကိုသတိထားဖို့လိုတဲ့တဲမှာပါပါတယ်အဲ့တော့တခုတော့သတိထားရမယ်စနေသားမိတွေကလက်ဖွာတဲ့လူမျိုးကိုလုံးဝအိမ်အောင်ဘက်ဖြစ်မရွေးမိစေနဲ့ကိုကနေကြီးကြီးရဲ့သွားယူမိတဲ့အတိုင်းသွားကြီးကြီးရဲ့တုံးတဲ့လူနဲ့သွားပြောရတယ်လက်ဖွာတဲ့အတုံးဆွဲမတက်ဘူးငွေကြေးစီမံခွင့်ခွဲမှုအားနေတဲ့လူမျိုးအိမ်အောင်ပြုတ်မိပြီးစနေသားမိတွေကုန်းယုံရှာသလောက်အဖက်မတင်တာဖြစ်တတ်တယ်နော်လောက်ဆိုရင်ကျွန်တော်သဘောပေါက်မယ်ထင်ပါတယ်စနေသားမိတွေအားလုံးကံကောင်းပြီးအဆင်ပြေမှုတွေရကြပါစေ